ဒီနေ့မှာပြောပြသွားမယ့်ပုံမြင်လေးကတော့မန်တက်နေတဲ့ချေပိုတိုလေးအကြောင်းကိုပြောပြပေးမယ်နော်။ဟုတ်ပြီ။ဒါဆိုရင်ချေပိုတိုလေးရဲ့အကြောင်းကိုစုံအောင်နားထောင်ကြည့်လိုက်ကြရအောင်နော်။ပုံမြင်လေးက950နီးပတ်တော်တဲ့ကပုံမြင်လေးတစ်ပုဒ်လို့ဟိုဆိုရလိမ့်မယ်ပေါ့နော်။တခါတုန်းကတဲ့အင်ကာတိုင်းနဲ့မာဂဒတိုင်းတို့ကိုဆက်သွယ်ထားတဲ့လမ်းမကြီးတစ်ခုရှိခဲ့တယ်တဲ့။ကုန်းတဲ့အပေါင်းတို့ဟာအဲ့ဒီလမ်းမကြီးတလျှောက်ကိုချီပြန်ချီသွားလာကြတာပေါ့တနေ့မှာတော့အင်္ကာတိုင်းကကုန်းတဲ့တစုဟာလမ်းမကြီးတနေရာမှာစက္ကန်းချပြီးချက်ပြုတ်စားတော့ကြတယ်တဲ့အဲ့ဒီနောက်မှာလဲပါလာတဲ့တေးရီတေးရက်တွေကိုမူးရီတောက်စားကြပြန်ပါတယ်အဲ့ဒီနောက်မှာလမ်းမင်းနောက်မှာပဲသူတို့ဟိုအပေါ်အပားတွေသွားကြပြန်တယ်တဲ့ကုန်းတဲ့ရီဟာသူတို့သွားလို့တဲ့ခရီးကိုဆက်ပြီးတော့ထွက်ခွာသွားကြတယ်တဲ့အဲ့ဒီလိုကုန်းတဲ့တွေထွက်ခွာအသွားမှာတော့ချေပိုတိုးလေးတကောင်ဟာမစင်ပုံတစ်ခုကနေထွက်လာတယ်တဲ့ကုန်းတဲ့တွေရဲ့စားကျွင်းစားကြံတွေကိုသူကစားတောက်တာပေါ့အဲ့ဒီနောက်မှာလဲကုန်းတဲ့တွေဖိတ်စင်ကြံရစ်တဲ့တေးရီအရက်တွေကိုလဲအဲ့ဒီချေပိုတိုးလေးကတောက်လိုက်ပြန်တဲ့ကွယ်အဲ့ဒီလိုတေးရီတောက်ပြီးတဲ့အခါမှာလဲချေပိုတိုးလေးဟာတေးရီမူးရလာတယ်။သူ့ကိုယ်သူစက်ကြောရာမင်းလိုလိုဖုံးတကိုကြည့်ပြီးစင်မြောင်ကြီးထဲတန်မာသူအဖြစ်သူကထင်မြင်လာတဲ့ကွယ်။အဲ့ဒီလိုအရဲ့မူးနေတဲ့ချေပိုတိုးလေးဟာသူ့နေထိုင်တဲ့မစင်ပုံကိုပြန်သွားတယ်တဲ့။အဲ့ဒီအခါသူ့ခြေနှင်းလိုက်တိုင်းမှာမစင်ပုံကပြော့အီးပြီးသူကအတွင်းထဲကိုဝင်ဝင်သွားတာပေါ့ပိုတိုလေးကပြောတယ်တဲ့ငါကဲ့သို့သောဖုံးတကူကြီးမလာတဲ့ဘယင်မြင့်မြတ်ရဲ့ခြေနှင်းတာကိုတောင်မှတောက်မခံနိုင်တဲ့မစင်ပုံပဲလို့ပြောပြီးတကူတဲ့မစင်ပုံနဲ့ရံဖြစ်နေခဲ့ပြန်တဲ့အဲ့ဒီအခိုက်အနီးနားကတောအုပ်ထဲမှာနေတဲ့ဆွဲစုံဆင်းပြောင်ကြီးတကောင်ကခြေပိုတိုလေးနဲ့ရံဖြစ်နေတဲ့မစင်ပုံကိုနိမိမာဆိုးတာကြောင့်ခွကြော်သွားခဲ့တယ်တဲ့စင်ပြောင်ကြီးကသူ့လမ်းသွားလမ်းလာဖြစ်ပေမဲ့တေရီကြောင့်မန်တက်နေတဲ့ချေပိုတိုးလေးကစင်ပြောင်ကြီးကိုလှမ်းပြီးတော့တိုက်ခိုက်ဖို့စတင်စိန်ခေါ်လိုက်ပါတဲ့ကွယ်တင်းငယ်တိမ်ဖြင်းလာတဲ့စင်ရုပ်ငါကဲ့သို့ဖုံးတကူကြီးမာလာတဲ့သူကိုမထင်မဲ့မြင်ပြုသလားတင်းဝင်စားပါကငါနဲ့ယခုပင်စစ်ခင်းလောတင်ကနဲ့မကတတိုင်းနှစ်ပြည်တောင်တဲ့ငါဤဖုံးတဘိုးကြောင့်စိတ်ညစ်ညစ်ကြေစည်အံ့တင်အားလဲယခုပင်မချိမဆန့်အသက်ထွက်ဆွေအံ့လို့ကြွေးကြော်လိုက်တဲ့ကွေအဲ့ဒီလိုချေပိုတိုးလေးရဲ့မတမ်းမရစကားတံကိုကြားရတဲ့အခါမှာစင်ပြောင်ကြီးကပြန်လှည့်လာတယ်ပြီးတော့ဒီလိုပြောခဲ့တယ်တဲ့တေးကွေးလာတဲ့ချေပိုတိုးတင်းဒီကို့အခြေအနေကို့အနေအထားကိုမှန်ကန်စွာမသုံးသပ်နိုင်သူသာဖြစ်တယ်ကျွန်ုပ်အနေဖြင့်တင်ကဲ့သို့တင်းနုံတိမ်ဖြင်းသူကိုရှင်ပြိုင်ပြီးတော့စစ်ထိုးเสียရပြီးမလိုဘူးလို့ပြောခဲ့တယ်တဲ့ကျွန်ုပ်ဤခြေလက်တို့ကိုမျှအသုံးမပြုဘဲတင့်အားအလွယ်တကူပဲတက်ဖြတ်နိုင်တယ်လို့စင်ပြောင်ကြီးကပြောတယ်တဲ့ယခုပင်တဲ့တင့်ကိုတက်ဖြတ်အံ့ဆိုပြီးတော့စင်ပြောင်ကြီးကအဲ့ဒီလိုပြောဆိုပြီးချေပိုတိုးပေါ်ကိုမစင်ဆွန့်ချလိုက်တယ်တဲ့အဲ့ဒီအခိုက်အတန့်မှာချေပိုတိုးလေးဟာစင်ပြောင်ကြီးရဲ့မစင်ပုံကိုပြီးပြီးတော့မချိမဆန့်အသက်ထွက်သွားခဲ့ရလေတဲ့ကွယ်တို့ရီလေကျင်လည်ရာလူလောကကြီးမှာလဲချေပိုတိုးလေးလိုလူစားတွေရှိနိုင်မလားမရှိနိုင်ဘူးလားရှိနိုင်တာပေါ့ရှိကိုရှိတချို့သောလူတွေကအကျွေးအကြံမျှကိုစားတောက်ပြီးတေးရီတောက်စားမူးရစ်ပြီးတော့မန်တက်နေသလိုအတိညာဉ်နဲ့ပါသူတိမ်ဖြင်းသောစိတ်ဓာတ်ရှိသူတွေဟာလဲအယိုးအရင်းမျှကဲ့ရယုံမျှအပြားအနာမျှအခွင့်အရေးရယုံမျှနဲ့လောကတစ်ခွင်မှာသူနဲ့ရှင်ပြိုင်ဝင့်သူမရှိလို့ထင်နေတတ်ကြတယ်ကွယ်။
ူတို့တွေဟာချေပိုတိုလေးရဲ့မန်တက်ချင်းနဲ့တူတဲ့အကြောင်းအရာမဲမဲရရမရှိလာတဲ့မာနာတွေထားနေတတ်ကြပြီအရာရာကိုမကောင်းမြင်တတ်ကြတယ်ပြီးတော့ကန့်လန့်နေလိုက်တိုက်လေးရှိကြတယ်မစင်ပုံမှာနေထိုင်ရတဲ့ချေပိုတိုလေးများဖြစ်ယုံအနေအထားကိုတော်မှဘဝအမှန်ကိုမမြင်နိုင်ပဲတလောကလုံးကိုတကူတဲ့ခြေမုံဖြစ်စည်းနိုင်သူအဖြစ်ကိုကိုကိုနှစ်ထင်သွေးရောက်ပြီးတော့စိတ်ကြီးဝင်နေကြလေရှိကြတယ်အကယ်၍ကို့ခြေအနေကို့အတိညာကို့အီအချင်းနဲ့မနိုင်ရှင်သာအောင်ကြွားချတဲ့သူတွေကိုဝေဖန်ပြောဆိုလေတိုက်ခိုက်ခြင်းလေမကောင်းပြောလေစိန်ခေါ်ရန်ထောင်လေးရှိခဲ့မယ်ဆိုရင်ုံမြင်လေးကိုနားထောင်နေတဲ့မိတ်ဆွေတွေနဲ့အတူတာတာမီမီလေးတို့ရေချေပိုတိုလေးကိုအခုပြောပြတဲ့ချေပိုတိုလေးပုံမြင်ကိုစံနမူနာယူပြီးတော့စင်ကြင်တတ်ရမယ်နော်ဟုတ်ပြီဒါဆိုရင်ဒီချေပိုတိုလေးရဲ့ပုံမြင်ကိုနားထောင်ပြီးတော့ပုံမြင်ချစ်တဲ့ချစ်ပရိသတ်ကြီးတို့တဲ့တဲ့သဘောကြလိမ့်မယ်လို့ထင်ပါတယ်เนาะဟုတ်ကဲ့ပါနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ကွယ်ကျေးဇူးများကြည့်တင်ပါတယ်ရှင်